ไอ้ตัวเชิงเนี่ยจ้าลาบาไปเอ้ยสู้ทรามิอะคุโลမျိုးเฉิงนี้มาตื่นไล่ตัวชีไปอ่ะตะမျိုးดีอะฉောက်ไปอ่ะตะမျိုးโลถ่าตาละบ่โลถ่าตาละมามาไม่ติดตัวละเอาละเสียอ่ะตัวเสียอ่ะอันนี้ไปมาอันนี้สู้จีไปเลยเสียค่ะเฮ้ลุบอย่าบ่าว อลุยาราซอไอ้ตะบอกยาราโกโกบายถုတ်ถ่าได้ทะชินหนองมาอะซะอะซงตึกไปยาจิมมงเนมงเนอองกูจิไลเมนาวซองซอลุมยาเยมงเนมงเนออองกูจิไลเมกระจ้างมาบ่สู้เดี๋ยวมาเอออลาเปียอลาเปียบ่สั่นไลก้า ဒီနေ့ကတော့အဲစိတ်ရှည်နာဆိုင်ကိုရိုက်တာပေါ့နော်ဘယင်မဆိတ်ရှည်နာဆိုင်အေးလေပြောခိုင်းလို့ဘယ်တော့မှရှေ့ရနေကိုမရောက်တော့ဟဲ့ကိုကကိုပြောလိုက်ပြီအဲဒီမှာကအားရင်သူနဲ့ပဲရိုက်နေရတာတော်တော်များများဒီ blog တွေကြောင်ညာလေးတွေကတော့သူနဲ့ရိုက်ရတာများတယ်အဲရုပ်ရှင်ကားတွေလည်းသူနဲ့စုံဖို့ဟိုဟာဖြစ်တယ်သူကလည်းအချိန်မပေးနိုင်တာနဲ့သူ့ကိုပေးတဲ့လူပညာရှင်နဲတာနဲ့သူမရိုက်တာများတယ်ဟုတ်ပါပါအများကြီးလိုချင်တယ် ကျွန်မပြောပြအောင်အဲ့တချင်ကြီးကြာလာပါပြီအေးဆိုထရမြင်အခုလိုမျိုးအချိန်ကြီးမှာတင်လိုက်တော့ရေးပေးရတမျိုးဒီအချောက်ပေးရတမျိုးချယ်ရီပင်ဝင်ပါတယ်ငုတ်ကနေတူးပြလိုက်စင်ပြီကျွန်မအဲ့ဒါအဲ့ဒါကြီးကြာလာပါပြီဟိုကိုလည်းပျော့လို့ပေါ့နော်မူးသွားနေကောင်မမိုက်ခဲတာလေအဲ့လိုဆိုကောင်မလေးကလည်းပါတယ်မိုက်ကြိုက်ကြတာဆိုတော့အဲ့လိုဖြစ်သွားတာအဲ့သူတို့ကသူတို့ကန်ရှင်နေရေးပြီကျွန်မလည်း
ဘယ်လိုထွက်တော့မမမမတီထွက်တော့ဘယ်လိုရှင်းရတော့ရှင်းရအနီးဘီမှာအနီးစုကြည့်ပဲလေအဲ့ဒါမလို့သူကြည့်နေအဲ့ခုနကကားပေါ်မှာပြောတော့အနီးစုရဲ့အဲ့တုန်းကတော်တယ်အဲ့တချင်းကြီးကပောက်တာလေကားပေါ်မှာနီးဘီမှာအနီးစုတချင်းနေကြည့်ပြတ်ပါနေရှင်းကဟဲ့လုတ်ပြပါဘာဟုတ်ကဲ့ပါ Cherry Mew อ่ะဒီတပုတ်ရတာလို့သူပြောပါတယ်တော်တော်များများ interview လည်းဖြည့်တယ်တချင်းဆိုဘယ်နေနေဒီတပုတ်ရတာ karaoke တော့စာကြည့်ပြီးဆိုတတ်တာပေါ့เนาะအလွတ်ရတာဆိုအဲ့တပုတ်ရတာကိုကိုပိုင်ထုတ်ထားတဲ့တချင်းတောင်မှအစအဆုံးသိပ်မရခြင်းခလေးစိုးလေးစွာလေးဆိုပြလိုက်ဆိုပြမင်းနေအောင်ကိုချင်နိုင်မေဆက်ရပါဘာရှိနေဆက်ရပါဟုတ်တယ်เนาะအားပေးတာမဟုတ်ဘူးတော့နှောက်ပြီးခွီးနာကံပါရဟုတ်တယ်သူနဲ့ဆိုရင်ခွီးနေရပျော်ရတယ်ဘယ်တော့တော့အကြောညာရိုက်လဲအကြာကြီးတိုင်ပင်ပြီးရိုက်ဆရာမလို့တရားမဲ့တက်ကအပေးကြီးကိုမျှနေရဘလော့ကလေးဆိုလဲခဏနဲ့ပြီးတယ်တချို့တွေနဲ့ဆိုရင်နာကြီးတော်တော်ကြာကြာရိုက်ရတယ်သူနဲ့ဆိုရင်တိတ်မရိုက်ရအောင်အများကြီးဟုတ် onsen နေလဲဖြစ်တယ်အဲတခါသေးလဲကိုကြိုက်တဲ့ blog ဆိုလဲပြောကြတာပဲနော်သူ့အကိုကိုရဲရံကတော့ဇညုံနေပေးတာပေါ့နင်းဒီလိုကြီးပြောလိုက်နေရဒီလိုပြောလိုက်နံပါတ်လည်းပြန်ပြောရရှောက်ပေးတာနော်ဟုတ်တယ်ညစဘာနဲ့မင်းဂွေးတုံးမဂွေးတုံးမဗျာဗျာကြီးပြန်ပြန်နာမည်လေးဟုတ်တယ်လေတောင်းမှန်တယ်လေကိုကမူရင်းဆိုတော်တွေရတောင်းမှန်ပဲဆိုကျွန်မတို့ကဒီအဆိုတော်နဲ့လှုပ်စားရတယ်သူလည်းမဟုတ်ဘူးတချင်းကိုလည်းဟိုရမယ်ရှာပြီးတော့မှဟလိုမျိုးဖြစ်တာမဟုတ်ကျွန်မပျော်လို့ဆိုရတာပျော်လို့ကျွန်မအတန်မကောင်းမှန်းလည်းသိတယ်ဒါပေမဲ့ကျွန်မနည်းနည်းဆဲလီဆိုတော့လူဘယ်လိုပြောမလဲစိတ်ဝင်စားမှုများတော့ကွာတမ်းမှလူတယောက်ဆိုလိုက်ရင်တော့ဘာမှဖြစ်မှာတော့မဟုတ်ဘူးပေါ့ကျမလည်းတချင်းဆိုဆိုလည်းကျမဒီခိုးတန်နေပဲကောင်းကောင်းဆိုရတာကျမပုံမှန်အတန်နဲ့ဆိုရင်ကျမကီးရလွဲနေတယ်တမ်းအယ်ကီးမှဆိုတော့လေအဲတချို့ကတောင်ပြောနေတယ်မဆုံသေးဘူးမဆုံသေးဘူးအာမနာဘူးလားတော့ဘာလို့တောက်မှတ်မှာလဲလို့အမလည်းခွလွတ်နေမှာပါဟိုချစ်ဆက်ကောင်းတဲ့ကောင်မလေးဆိုတော့လေတချောင်းမှမဆိုဘူးဘာမှအဲအလှပြအလှပြပဲပတ်စံလိုက်ကောင်တော်ဟွာရောဆိုလိုက်တယ်ရှင်မင်းလေးလားဟဲ့လားမတ်တမဲအကြီးချင်းဆုံးသွားရဲ့အဲ့တပိုက်ပဲရတယ်လေအတူတူပါပဲအတူတူပါပဲလာလာပြီးတော့ဆူချလို့ရှင်တရွတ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 ်မေတုံကြီးကတော့စိတ်ညစ်သူကတကောင်တကြီးမှလေအဲ့လိုမျိုးဘာမှတချင်းဆိုတက်အောင်ဆိုရဲအောင်လေ तू ကအရှိရနေလမ်းကြောင်းတာလေအလိုဆုံးတွဲတွဲဆိုရင်ဆိုရင်နဲ့အဲ့တချင်းကကြားကြလာပြီးလွန်ခဲ့တော့ကိုဗစ်မဖြစ်ခင်နှစ်နှစ်လောက်ကဆိုတော့ဘယ်လောက်ရှိလဲအဲ့ခေတ်ကကျမတို့ကဘာမှစိုးနေကြတာစက်ကွဲဆိုရယ်ဟိုးတော့ငါရှိရမန္တလေးမှာဘာတွေရဲ့အစပဲအမှကျမတို့ကစိုးနေကြအဲ့လိုမိသားစုလေးတေးလေးဘာလေးရလဲအဲ့လိုမျိုးအစားတောက်တွေလည်းကောင်းနေအမှကလေးကအပီကိုဗစ်ကြီးပိတ်သွားတော့ဒီဘက်မှာဒီလိုအကြီးပြန်ဖွင့်လိုက်တာပေါ့သူတို့ကအမှလည်းကိုလူတွေပဲလေမန်နေဂျာတွေကအစားရှယ်ယာတွေကလည်းကိုမိတ်ဆွေတွေဖြစ်နေတော့
သူတို့ကစင်မတင်ပေးတယ်တခြားလူတစိမ့်ဆိုမတင်ပေးဘူးချက်ပါဘူးမိုးရင်စိုးမှာပဲတော့တရိုက်တင်တဲ့လူကလည်းတင်ဆဲတဲ့လူကလည်းဆဲပေါ့သိရမလားဘာမှမဖြစ်ပါဘူးကျွန်မလည်းဟိုပျော်လို့ဆိုတာလေဟိုစီးပွားရေးရလှုပ်စားတာမှမဟုတ်တော့ကျွန်မလည်းတတ်မှတ်လူတစ်ယောက်ပါပဲဒါပေမဲ့ကျွန်မအတန်ကြီးกว่าဟိုနားကလော်ဆရာဖြစ်နေတော့လဲဆဲစီခြင်းနဲ့အကောင်းပါလေနော်ဆဲတော့လေလူပူကြည့်တာကွာတင်လိုက်တဲ့ page ကလူကြည့်တာများတော့မဆဲဆရာကပ်ရှင်မျိုးစုံတက်ပြီးတင်နေတော့ကျွန်မဟိုမျက်နှာတိုက်ရိုက်လာမဆဲရတဲ့လူတွေအဲ့ထဲမှာဆဲကြတာပေါ့ရှင်ပြောပါရယ်ကျွန်မလဲကွယ်ရကျန်လဲဆဲမှာပါတောင်းမဲ့စကားတော့အရင်မတင်နဲ့ဖြစ်ဖြစ်ပြီးတင်ကြအဲ့ဒါပိုပောက်တာဟုတ်အဲ့ဒါပိုပောက်တာလေအဲ့တော့လူကြည့်ပြီလေကွာတောင်းမှမှာတကယ်ပဲသချင်းဆိုဆိုမူရင်းဆိုတော်ရရအစဘသူပါလို့လို့ကျွန်မအကုန်တောင်းမှန်နေအဲ့ဒါဆိုကျွန်မပျော်လို့လေပြီးတော့ကွာလူငယ်တယောက်တည်းအဲ့လူငယ်တယောက်တည်းခေါ်ကုန်းကိုအမြဲတမ်း16နှစ်ပေါ့နော်အဲ့ ever 16ဖြစ်နေလို့ခုလည်းနုပြို့ညာပြို့နော်အသက်40ကျော်မှအီးဆိုဘသူမှမကြုံကြဘူးရရင်နဲ့ခွန်ရောက်လောက်လို့ကျင်လားနည်းသေးတယ်ဖဖကကြလို့ပါဖဖကတော့အနီစုချစ်နေရတဲ့အတွက်ကြောင့်မလို့ဘလို့မှမမြင်ပါဘူးတကယ်အနီစုဆိုတာဟိုင်းဒါဆိုတာကောင်းပါလေလေအဲ့လိုပဲပေါ့